ဟုတ်ဒီနေ့ကတော့ဒါ9 fashion ကဏ္ဍမှာဘလဲရူဒီဒါရှမ်းအမျိုးသားနေ့ကိုအကုန်ပြုပြီးတော့ဒီ fashion show လေးလုပ်တာပါဟုတ်ရှမ်းဝတ်စုံလေးနဲ့ဟုတ်အဓိကဘလဲရလေဘလဲရကြဗမာပေါ့နော်ဗမာဆိုတော့ဒီလိုမျိုးကိုကအမြဲမြန်မာဝတ်စုံပဲဝတ်နေကြကိုရဲ့ရိုးရဝတ်စုံဆိုလဲဒါဗမာဝတ်စုံပဲရှိရယ်ပေါ့နော်အဲ့ဒါမှမှဒီလိုမျိုးရှမ်းဝတ်စုံလေးဝတ်ရတဲ့အတွက်လေအလိုမျိုးတခြားဒီတခြားတိုင်းရင်းသားဝတ်စုံလေးဝတ်ရတဲ့အခါမှာဗလဲရအရန်ပျော်တယ်အလိုမျိုးကိုဟိုဒီလိုမျိုးဟိုအမြဲဝတ်နေကြပုံစံမျိုးမဟုတ်ပဲနဲ့လေပြီးတော့ဟိုတိုင်းရင်းသားတွေဆိုလို့ရှင်ဘာပြောဒါသူတို့ရိုးရဝတ်စုံကိုကကြတော့အလိုမဟုတ်ဘူးဆိုတော့ဒီလိုမျိုးတွေဝတ်တဲ့ခါကျရင်ပျော်တယ်ပြီးတော့ဗလဲကျိုင်းနဲ့သက်ဆုံးဒါကိုယ့်ရဲ့ preference ပေါ့နော်အာဗလဲကြိုက်တဲ့နေရာမှာဆိုရင်ဒီရှမ်းဝတ်စုံပါမယ်နောက်ကချင်ဝတ်စုံပါမယ်ဆိုတော့ဒီဝတ်စုံလေးဝတ်လို့ရှင်အရန်ပျော်တယ်ဒီကတော့ဟုတ်ဟုတ်ကဲ့ပါဗျာအာရိုးရဝတ်စုံအချိန်နဲ့တက်ပြောပြတော့ရိုးရစကားဘာသာစားနေနေကြဟုတ်ဒီလိုတင်ကျင်သိတိပါရှိရရှိတင်ကျင်သိရှိလားဆိုတော့လေဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့တိတ်မတွေးဘူးပေါ့နော်ဒါပေမဲ့သူတို့တွေပြောလို့ရှင်ခါလေးကြရင်လေဟိုသူတို့အားကြရအားကြရဆိုတော့သူတို့ကဗမာစကားအပြင်ကိုတခြားဒီ dialect တစ်ခုထပ်ပြီးတော့တတ်တယ်ဆိုတော့လေတော့ဒါကဘာပဲပြောဒါကဂုံယူစရာပဲလေဒီလိုမျိုးဘာသာစကားတစ်ခုထပ်ပြီးတော့သိတယ်ဆိုတော့ bilingual သမားတွေဆိုတော့ဂုံယူစရာပဲလေဘလဲလို့ဆိုလို့ရှင်ဒါဗမာစကားပဲပြောတတ်တယ်တခြားဒီမြန်မာနိုင်ငံမှာဒီလိုမျိုးဟိုကွဲပြားတဲ့ဒါစကားတွေအများကြီးပဲလေဒီ language တွေအများကြီးပဲအဲ့ဒါမှမှသူတို့ကဒီဗမာစကားအပြင်ကိုအဲ့စကားတခြား language တစ်ခုပါတတ်တဲ့အတွက်ဒါကဘာပဲပြောဂုံယူစရာလို့ဗလဲကမြင်တယ်ပေါ့နော်ကိုကိုယ်တိုင်သင်ဖို့ကြတော့လောလောဆယ်မှာတော့ဟိုမနီးစက်တော့လေအဲ့လိုမျိုးသင်ဖို့ပြုဖို့ကတော့မစဉ်းစားမိတာပါဘူးဟုတ်အဓိကကတော့လူမျိုးတစ်မျိုးဘယ်လိုပြောမလဲရည်ကြည်မှုတစ်ခုမှဆိုလို့ရှိရင်သူတို့ရဲ့ကွဲပြားရဲ့အချက်လေးရှိရယ်ပေါ့နော်အဲ့ဒါမှမှတယောက်နဲ့တယောက်တစ်ခါလေးမတူညီတဲ့ခါဒါကိုကိုကရိုင်းနေလို့တပြောလို့မရဘူးပေါ့နော်ဥပမာအဖြစ်ပလဲရိုစီမှာဆိုလို့ရှိရင်ဒါနှုတ်ဆက်လို့ရှိရင်ဒါလက်ဥချီပြီးနှုတ်ဆက်တယ်အဲ့လိုမျိုးလေးပေါ့ဒါကရည်ကြည်မှုပေါ့အဲ့ဒါမှမှဟိုတစ်ခါလေးကြားလို့ရှိရင်ဒါလူကြီးသူမတွေနဲ့တွေ့လို့ရှိရင်ပလဲရိုဆိုနည်းနည်းဟိုခေါင်းညွတ်ပြီးသွားတာဒီလိုညွတ်ပြီးသွားတာမျိုးရှိရယ်ပေါ့နော်အဲ့ဒါတွေကတခြားနိုင်ငံတွေမှာဆိုလို့ရှိရင်ဒါဟိုတချို့ဒါ science and language ကနည်းနည်းဟိုကိုယ့်ဘက်မှာတော့ရင်ကျေးမှုဒါပေမဲ့သူတို့နိုင်ငံမှာရိုင်းတာမျိုးရှိရေပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကြတော့ဒါကိုကမတူညီရဲ့အတွက်သူတို့ဒါသူတို့ဘက်မှာဆိုရင်တော့ဒါရိုင်းတယ်လို့ကိုကမြင်တယ်ဆိုတော့လေဒီဟာနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်သွားပြီးတော့ဒါဟိုဘယ်လိုပြောမလဲပြောလို့မရဘူးလို့တော့ဘယ်လဲထင်တယ်ဘာလို့လဲဆိုတော့တယောက်နိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးဒါအောင်မှဟိုလူမျိုးစုတစုမှာဆိုလို့ရှိရင်ကွဲပြားရဲ့သူတို့စကားရှိတယ်သူတို့ရဲ့လေဘယ်လိုပြောမလဲလေ့ကျင့်နေရှိတယ်နောက်ပြီးတော့ထုံတန်းစင်လာရှိရယ်ဆိုတော့လေကိုနဲ့မတူတိုင်းသူများကိုဒါဟိုရိုင်းတယ်လို့ကိုကပြောလို့မရဘူးလို့တော့ဘလဲကမြင်ပါတယ်ဟုတ်အဓိကကတော့ဘလဲစိတ်ထင်တာတော့ဂုံတိတ်ခါကတော့ဝတ်စားစင်ရင်မူနေတော့မဆိုင်ဘူးပေါ့နော်ဒါပေမဲ့လုံးဝကြီးမတူလို့တော့လည်းမဟုတ်ဘူးပေါ့နော်ဘာလို့ဆိုကိုကအဓိကဝတ်စားစင်ရင်မူဝတ်တယ်ဆိုတာကိုရဲ့ personality ဟိုပို့ပြီးတော့မြင့်တင်တယ်ဒါကအထောက်ပံ့ပေးတဲ့ accessory တစ်ခုပဲကိုရဲ့ဝတ်ပုံစားပုံနေပုံထိုင်ပုံအားလုံးကလူတစ်ယောက်ရဲ့ personality သူ့ရဲ့အဆင့်တန်းသူ့ရဲ့ရည်ကြည်မှုဒါကိုမူရနှုတ်မူရအားလုံးကိုဒါဝတ်စားစင်ရင်မူတခုရဲနဲ့လဲဆုံးဖြတ်လို့ရတယ်ဆိုတော့ဒါကလည်းအရေးပါတယ်ဒါပေမဲ့တကယ်တမ်းကိုယ့်ရဲ့ကိုကျင့်တရားနဲ့ဒါကိုယ့်ရဲ့သိခါကြတော့ဒီဝတ်စားစင်မှုတခုနဲ့မဆိုင်ဘူးပေါ့နော်ဒါကတော့ကိုကိုယ်တိုင်လုံးမရမယ်ဆိုတော့ဒါပေမဲ့အရေးကြီးတာတခုကဝတ်စားစင်မှုဝတ်တဲ့အခါမှာတော့ तू ကဟိုပလဲမြင်တော့လေသူ့နေရာနဲ့ तू ဝတ်ဖို့လိုတယ်ဟိုကိုက monastery သွားရဖုန်းကြီးကျောင်းသွားရဆိုလို့ရှိရင်ဗမာဝတ်စုံလေးဝတ်တာအသင့်တော်ဆုံးပေါ့ဘလို့ပဲဘောင်းပီရှည်ဝတ်ဘလို့ပဲစကက်ရှည်ဝတ်ဘာပဲပြောကိုကမြန်မာလူမျိုးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့မမဝတ်စုံကအသင့်တော်တယ်အဲ့ဒါမမမဟုတ်ဘူးတခြား shopping center သွားတယ်တို့တခြားကိုကကိုဒါထားပါတော့ amusement park သွား happy world သွားရဆိုပါဆို happy world မှာကျတော့ဒီထမိန်ကြီးနဲ့ကအဆင်မပြေဘူးလေကိုကပေပေပပ recreation fun activities တွေလုပ်တဲ့အခါမှာကျတော့ဒီလိုမမဝတ်စုံထမိန်နဲ့ကျတော့အဆင်မပြေဘူးအဲ့ခါကျလို့ရှိရင်ဘောင်းမီဝတ်တယ်ခေါင်းဝင်ဝတ်တယ်စကတ်ဝတ်တယ်ဆိုတော့သူ့နေရာနဲ့သူပေါ့ပြီးရင်ပွဲတွေပေါ့ပွဲတက်လို့ရှိရင်ကိုကဟိုမင်္ဂလာဆောင်တို့ဘာလို့ဥမာမင်္ဂလာဆောင်ဒီလိုမျိုးဘယ်လိုမျိုးစွန့်ကြွေးလို့ပါလို့ဆိုလို့ရှိရင်ကိုကအများသောအားဖြင့်ဖုန်းကြီးရောက်မှလည်းလောက်ကြဆိုတော့အဲ့လိုအခြေအနေမျိုးမှာဆိုရင်ဗမာဝတ်စုံလေးဝတ်တာတင့်တော်တယ်အဲ့ဒါမှမဟုတ်ဘူးညနေ evening dinner တို့ပါလို့ dinner မှာလည်းဗမာဝတ်စုံဝတ်လို့တော့ရပါတယ်လူကြီးပိုင်းနေဆိုဗမာဝတ်စုံပဲဝတ်တယ်ပေါ့ဒါပေမဲ့အဲ့ခါကြလို့ရှိရင် evening dress တွေဝတ်တယ်ဒါနောက်တိုင်းဟို cocktail dress တွေဝတ်တဲ့အခါကျရင်ဒါကဟိုမတင့်တော်ဘူးလို့မဟုတ်ဘူးလေဒါကသူတို့ဝတ်နေကြတာပဲဆိုတော့ဘယ်လဲထင်တာတော့ပလဲအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒါဝတ်စုံဝတ်စားစီရင်မှုကကိုယ့်ရဲ့ကိုကျင့်တရားနဲ့တော့မဆိုင်ဘူးသို့တော်လည်းသူ့နေရာနဲ့သူဒါဝတ်စားစီရင်တက်ဖို့တော့လိုတယ်ဒါကဘာလို့လဲဆိုတော့ဒီကိုဝတ်စုံကိုယ့်ရဲ့ဝတ်စားစီရင်မှုကဘာပဲပြောလူတယောက်ကိုမြင်လိုက်တဲ့ခါကျလို့ရှိရင်မျက်နှာတစ်ခုလည်းကြည့်ရမှာမဟုတ်ဘူးလေဒီဝတ်စားစီရင်တစ်ခုလုံးမှကြည့်တော့ဒါကအများသောအများကြီးအထောက်အကူပြုပြီး accessorize ဖြစ်တယ်လို့တော့ပလဲကထင်ပါတယ်ဟုတ်